လုံးမင်္ဂလာပါရှင်ကိုဗလော့ဂါနေပြန်လဲကျဆလိုက်ပါတယ်ကိုကအခုမန်လေးကျောင်းနောက်ဘက်ခြမ်းမှာရှိရဲတီးဆုံရေးကဲတော့ဆိုင်အောင်ရောက်နေရပါလမ်း80 55 16ကြာရှူဘဲနားလေးမှာပါဒီဆိုင်လေးမှာဂျယ်လီတီးဆုံရေးကဲတော့နဲ့ရိုးရိုးတီးဆုံရေးကဲတော့ဆိုပြီးတော့မှအရာရယ်ပေါ့နော်အဲ့ဒါအောင်မှာသူကပလတ်စတစ်ခွက်လေးနဲ့ထည့်ပေးရခွက်ကလေးတွေပါအိမ်ကုန်တစ်ခါလဲယူရလို့ရတယ်ကွာဂျယ်လီတီးဆုံရေးကဲတော့အခွက်ကြီးနဲ့ဟာမလိုက်တာပါ1500တန်းမှာထဲ့ပေးရဲ့အသီးတွေကအရင်ဆုံးတဲ့စပြစ်တီတမောတီဖရဲတီနနက်တီအကုန်ပိုင်းဂျယ်လီလည်းအများကြီးထည့်ပေးတာဒီနေ့ကအလုံးရှိလို့ဆိုင်ရဲ့ဒီဇိုင်းနဲ့မျိုးပတ်နေတဲ့ဒီဇိုင်းလေးကိုတွေ့ရပါတော့အရင်ပုံနေတဲ့အချိန်ဒီဇိုင်းလေးကိုတွေ့တော့တကယ်အမောမပြေပါဘူးပဲဆိုင်ငယ်နဲ့ရှောက်သွားတာဆိုတော့နည်းနည်းတော့ရုပ်ဆိုးနေရအဲ့ဒါလေးကိုသိခင်မိကြပါဒါဆိုရင်စားလိုက်ပါအောင်မယ်ရှင်နောက်ဖလော့ဒီမှာပြန်တွေ့ကြမယ်နော်အားလုံးပဲဘိုင်ဘိုင်